မင်္ဂလာပါရုပ်ရှင်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော်ပရိသတ်တို့အတွက် ဒီဇလိုင်းရဲ့အစမှာတော့တခြားကဘာကဒေါက်တာစထရိတ်နဲ့အမေရိကချီဖတ်စ်တို့ကိုတွေ့ရမှာဖြစ်ပြီးသူတို့ကတရဝါကြီးတစ်ကောင်စီကနေထွက်ပြေးဒေါက်တာစထရိတ်ကသူ့ရဲ့အစွမ်းတွေကိုတုံပြီးတရဝါကြီးကိုတိုက်ခိုက်နေပါတယ်။ဒါပေမဲ့လည်းတရဝါကြီးကជីမာဗီတာမာလောနာကြောင့်သူလည်းမထိန်ချုပ်နိုင်ပဲဖြစ်နေခဲ့ပါတယ်။အဲဒီတရဝါကြီးဟာအမေရိကကိုလိုက်လံတိုက်ခိုက်နေတာဖြစ်ပြီးဒီတရဝါကြီးကို
ဒါပေမဲ့လည်းဒီတရဝါကြီးကသူတို့ကိုတဖြည်းဖြည်းနဲ့အနာယူနိုင်ခဲ့ပြီးဒေါက်တာစထရိန်းကလည်းအစွမ်းကုန်စူးစမ်းပြီးထိန်းချုပ်ခဲ့ပြီးမယ်လေတရဝါကြီးကအစွမ်းထက်လွန်လာကြောင်းသူရဲ့မှော်ပညာနဲ့မတားဆီးနိုင်တော့ပဲလွတ်မြောက်သွားခဲ့ပါတယ်။အဲဒီနောက်ဒေါက်တာစထရိန်းဟာလည်းအမေရိကရဲ့စွမ်းအရေကိုယူဖို့ကလွယ်ပြီးတခြားနည်းလမ်းမရှိတော့ဘူးလို့ဆိုပါတယ်။ဒါကြောင့်ပဲဒေါက်တ
bare. Tuma ha dilo ma lobo taw man ni daw ma be tarawa ji ye lat song ga tu si go thu sai thaw bare. Eri na tuma go phan chauk tha daw ma be tuma le chauk lan thaw da chaung tacha ga ba go twa de win ba tuk pwin twa ga bare. Dr. Strange ha le atat nai so tuma go kun ni ga da chaung tuma le lo myauk khe bi me. Eri Dr. Strange ga do ti song twa ga ba bi. Eri naw ba do ga ba mi 616 ga Dr. Strange le aim ma ga lan nu la ga bare. Dini ha tu tengge jin le thap pwe jin ma dai ni phit da chaung a yee ji ya ni lo bae pyo yin mingla saung mu twa pho a twa pyin sin ga bare. Eri naw ma do tu tengge jin ya mingla saung ma su taung be bi. Eri chein ma bae ma myo lin tha da ta khu po pao la ga bare. Dane be tu le eri niya go thwat la ga bi ma myin ya de swa ta khu ga a ya a lo go phyat si ni da go twi ya da chaung tu le tu ye tat ai a swa go a thong pyu de ka ma do tarawa ji de ka po pao la bare. Eri naw ma do tarawa ji ne khak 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 yin sai tai khai yin tarawa ji ya lat tan ma spell a chu thi twa ga bare. Eri naw do Dr. Strange ko kunyi bo twa wa ngyaw la bi tarawa ji ne sa tin tai khai cha ba re. Tru ne yaw le atu duwa tai khai yin America ko kae tin bo twa tarawa ji ko chauk tha lai ba re. Tarawa ji ga tru ko pyan mi tai khai khe da chaung Dr. Strange ne tarawa ji ye myalon ko a chon ne thoh phaw bi phyat si lai ba re. Tru re tai khai pi de naw ma do America ko twei twa bi tu do twei bu ja da la lo mi khe ba re. Eri naw ma do tu le tu ma ha tu ye aim ma thai ga main klei phin ma mhat mi twa khe ba re. America ga le da aim ma mho be de ke a sit man phit chaung shin pya ba re. Eri naw ma do sa jaw ra dai ma lu dai ne pou san du lu re shi chaung da ha chano ro ye ko wa re phit chaung tu aim ma thai ma myin ya da ga le tu ye ko wa phit de chaung tu ma ga pyo pya lai ba re. Di ro Dr. Strange ga le da go belo yong a ma le mi ni ne tat ti pya nai ma la lu mi de kha ma ro tu ma le tacha ka ba ga Dr. Strange ye alang go tu ro si go yu la khe ba re. Tu le alang go myin bi de naw ma ro sai ma tat ma ta phit twa bi tu ma ha sat ja ra re go khyi twa nai swan shi chaung go le ti shi twa khe ba re. Di tarawa ji ga le tu ma ye a swan go lo chin ni khe da ta song ti yak ga hlut lai khe da phit bi na kwe ga sai khain tu go ro tu ro le ma ti khe cha ba u. Eri a pyin America go life phan ne naw kwe ga sei khain tu ha le atat shin ni ba de ye. Da chaung naw kwe ga tu go ana yu bu atwa a pyain sat chaw ra de a chaung go na le bi mho a swan shi ye ta song tiao ye akunyi go yu bu lo ba de. Eri naw do tu lo le tacha Dr. Strange ye khana go go myauk lai bi Wonder si ma akunyi twa taung ke ba de. Wonder ha lu paung mya twa go thi khai sei bi de naw ma do tu ma ba da be tu ma ye ti ja nya ta khu ma a chein le khong song chin ke da ba. Dr. Strange go tu ha pyatana ji ta khu yin sai ni ya chaung swan a chi ma le mho pinya shin tiao ga di pyatana go phie shin nai ma phie chaung shin pya lai ba de. ဒီလိုမျိုးစွမ်းကြီးမလာတဲ့မော်ပညာရှင်ဟာလည်းအခု၅ရှိမှရက်နေတယ်လို့ပြောတဲ့ချိန်မှာတော့ဝန်နာကအမေရိကကအခုဘယ်နေရာမှာလဲလို့မေးလိုက်ပါတယ်။ရုတ်တရက်သူမှလည်းသူမကိုနာမည်မပြောရသေးမှသတိရသွားပြီးဒီကိစ္စရဲ့နောက်ွယ်ကလှုပ်ဆောင်သူဟာဝန်နာပဲဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။ဒါပေမဲ့အခုချိန်မှာတော့ Wonder ဟာ Skillerwish ဖြစ်သွားပါပြီ။အဲဒီနောက်မှာတော့သူတို့နေနေတဲ့နေရာဟာလည်းအနီရောင်တွေဖုံးလွှမ်းသွားပါတော့တယ်။ဒါနဲ့ဒေါက်တာဟာလည်းဝန်ဒါစီကပြန်လာခဲ့ပြီးအမေရိကနဲ့ဝေါင်းတို့ကိုဝန်ဒါဟာပြောင်းလဲသွားကြောင်းသူမရဲ့စွမ်းအင်တွေဟာလည်းပြောင်းလဲသွားပြီးဖြစ်ကြောင်းပြောပြလိုက်ပါတယ်။ဝေါင်းကလည်းဒီလိုဖြစ်ရတဲ့အကြောင်းရင်းနဲ့သူမဟာဘာကြောင့်အခုလိုမျိုးဆုံးမတရားဖြစ်သွားတယ်လဲလို့မေးလိုက်ပါတယ်။ဒေါက်တာဒေါက်တာစထရိန်းဟာလည်းဝန်ဒါဟာသူမရဲ့အခြားဘဝတစ်ခုကိုနှစ်သက်နေပြီးအခုချိန်မှာတော့သူမရဲ့သားတွေနဲ့အတူတူနေခြင်းကြောင့်ဒီကလေးတွေဟာလည်းဒီစကြဝဠာမှာမရှိပဲတခြားစကြဝဠာမှာရှိတဲ့အကြောင်းကိုပြောပြလိုက်ပါတယ်။ဝန်နာဟာစကြဝဠာတွေကိုဖြတ်တန်းသွားလာနိုင်စွမ်းရှိတဲ့အမေရိကရဲ့စွမ်းအင်တွေကိုလိုချင်နေတာဖြစ်ပြီးသူတို့အနေနဲ့ဒီလိုမျိုးဖြစ်မလာမှာကိုလည်းခွင့်မပြုဘဲအမေရိကကိုကယ်တင်ဖို့စူးစမ်းမှာဖြစ်တဲ့အကြောင်းရှင်းပြခဲ့ပါတယ်။
အဲ့ဒီနောက်မှာတော့သူတို့လည်းဒေါက်တာစတရိန်ရဲ့ចောင်းဆောင်အပေါ်ကိုအကာအကွယ်တွေပြုလုပ်လိုက်ကြပါတယ်ဒီအချိန်မှာပဲစကလဝစ်ရှောက်လာပြီးသူတို့ကိုတိုက်ခိုက်ခဲ့ပြီးမြဲအကာအကွယ်တွေကခိုင်မာလုံးလာကြောင်းသူမရဲ့စိတ်ညစ်ဆွမ်းကိုတုံးပြီးအမျိုးသားတစ်ယောက်ကိုလှည့်စားခဲ့ပါတယ်အဲ့ဒီအမျိုးသားလည်းကြကြလလန်နဲ့ထွက်ပြေးသွားပြီးအကာအကွယ်တွေကလည်းတဖြည်းဖြည်းချင်းပျက်စီးသွားခ
ဒီလိုနဲ့သူတို့ဟာမြခင်တစ်ခုတည်းကိုရောက်သွားပြီးဒေါက်တာစတရင်းကငိုင်းကဘာကိုပြန်မှဖြစ်မယ်ဆိုတဲ့အကြောင်းကိုသူမကိုတဖို့စူးစမ်းတာကြောင့်သူမလည်းကြောက်လန့်သွားပြီးတခြားကဘာတစ်ခုကိုဖွင့်မိသွားခဲ့ပါတယ်ဒီလိုနဲ့တိုက်ခိုက်ရင်လည်းအမေရိကန်စီရောက်သွားပြီးသူမကိုတဖို့စူးစမ်းတာကြောင့်သူမလည်းကြောက်လန့်သွားပြီးတခြားကဘာတစ်ခုကိုဖွင့်မိသွားခဲ့ပါတယ် ဒီလိုနဲ့သူတို့ဟာမြခင်တစ်ခုတည်းကိုရောက်သွားပြီးဒေါက်တာစတရင်းကငိုင်းကဘာကိုပြန်မှဖြစ်မယ်ဝုန်းတယောက်တည်းစကလာဝက်ကိုနိုင်မှာမဟုတ်ဘူးလို့လည်းပြောလာပါတယ်ဒါနဲ့ပဲအမေရိကကလည်းသူမဟာတခြားစကြာဝဠာတွေအကုန်လုံးကိုအလွယ်တကူပဲသွားလာနိုင်ခဲ့တာကြောင့်တခခုအရင်စားသားဖို့ပြောလိုက်ပါတယ် ဒီလိုနဲ့သူတို့ဟာတကယ်လို့ဒေါက်တာစတရင်းကတခြားဒီဖန်ရှန်တီဆိုတဲ့ဆာကိုယူနိုင်စွမ်းရှိမယ်ဆိုရင်တော့ဒီယူနီဗာစ်ကဒေါက်တာစတရင်းမှာလည်းဆာအုပ်ရှိနေနိုင်တယ်ဆိုတာကိုသတိရသွားခဲ့ပါတယ်ဒီလိုနဲ့သူလည်းအဲ့ဒီယူနီဗာစ်ကဒေါက်တာစတရင်းကိုလိုက်ပြီးရှာပါတော့တယ်အဲ့ဒီနောက်မှာတော့သူတို့ဟာဒီစကြာဝဠာကဒေါက်တာစတရင်းဟာတည်ဆုံးသွားတယ်ဆိုတာကိုသိခဲ့ရပြီးကြောင်းဆောင
ဒီအချိန်မှာမော်ဒိုဟာအနားရောက်လာပြီးခင်ခင်မေမေရင်းနှီးနှီးဆက်ဆံပြီးဘာများကူညီရမလဲလို့ပြောတာကြောင့်အမေရိကရဲ့စွမ်းအားတွေကိုယူဖို့အတွက်စကလဝစ်ကအနောက်ကနေလိုက်လာကြောင်းသူမဟာတခြားယူနီဗာစီတီကိုခရီးသွားချင်တာဖြစ်တဲ့အကြောင်းရှင်းပြလာခဲ့ပါတယ်။ အခုအချိန်မှာတော့သူမဟာတခြားယူနီဗာစ်ကသူမရဲ့ကလေးတွေကို6161ခေါ်လာဖို့အတွက်စူးစမ်းနေတယ်လို့လည်းပြောလိုက်ပါတယ်။ဒါပေမဲ့မော်ဒိုဟာသူတို့ရဲ့ရန်သူတွေဖြစ်နေခဲ့ပြီးသူတိုက်တဲ့လက်ဖိအကြောင်းနဲ့နှစ်ယောက်စလုံးမူးလဲသွားခဲ့ပါတယ်။ အဲ့ဒီအဖွဲ့ထဲမှာတော့ကပတိန်ကာတာဖန်တစီ4အဖွဲ့ဝင်တွေနဲ့တခြားကပတိန်မာဗိုလ်တို့လည်းပါဝင်နေပြီးသူတို့ဟာတကယ်ပြဿနာအဆစ်ဖြစ်တဲ့စကလောဝစ်မဟုတ်ဘဲဒေါက်တာစတရိန်းဖြစ်တယ်ဆိုပြီးလည်းပြောပြခဲ့ပါတယ်။ဒါကြောင့်ဒေါက်တာစတရိန်းဟာလည်းသူကပါကြောင့်ပြဿနာတစ်ခုဖြစ်တယ်လို့မိလိုက်တာပေါ့။ဒါနဲ့ပဲသူတို့ဟာဒီဒေါက်တာစတရိန်းဟာတက်ခိုးဆောက်ကိုအသုံးပြုခဲ့ပ
ဒီအချိန်မှာပဲဝေါငဲဒုတိယယောက်လာပြီးဓာတ်ခိုးစာကိုဖြတ်စီလိုက်ပါတယ်။ ဒီအချိန်မှာပဲဝေါငဲဒုတိယယောက်လာပြီးဓာတ်ခိုးစာကိုဖြတ်စီလိုက်ပါတယ်။စာအုပ်ဖြတ်စီသွားတာကြောင့်ဝန်ဒါလည်းဒေါသထွက်သွားပြီးသူ့မကိုတပ်ပစ်လိုက်တာပေါ့။သူမလည်းဓာတ်ခိုးစာအုပ်ဖြတ်စီသွားတာကြောင့်တခြားကဘာကဝန်ဒါနဲ့ဆက်သွယ်မနိုင်တော့ပဲဖြစ်သွားခဲ့ရပါတယ်။ဒါကြောင့်သူမလည်းဝါငိုစာအုပ်ထဲကစပယ်ရီအကြောင်းမေးခဲ့ပြီးမဲ့ဝါငါတော့သူဟာဒီစပယ်ရီအကြောင်းသိမ့်မသိပ
Jawari. Mosiari Hale, Troy Aswanigo Taumi, Taumogo Matapu Tami Pimele, Wanagaro, Tumai Aswango Taumi, Taumogo Yautage Wari. Erinaro, Tumaha, Taumoga Swarigo Tom Jubi at 838 Wana Sigo Piami Satanange Wari. Tumaha Sajaurarema, Tola Nangera Chao, America go tapi Tumai Aswanigo Jubo Tatuagerawa. Alumidi Apueda Regale, Tumane Jinsite Takabo Chuza Bimele, Tumai Lachene at Alon Atong Yong Tisonge Wari. Charles Kale, Tumai Seiko, Tencho Nambo Choza Bime, Tumago Matasi Naibao. Chris Tingle, America Go, Kunibo Choza Nido Mabe, Wanda Yaula Gewari. Tame Chagimabe, Tauta Strength Neturogo, Kunibo Jaula Gerabo. Turugale, Fenshari, Suresago, Jubo Choza Romabe, Wanda Ha Lila and Taika Navy, Naso Maro, America Go, Tumai Tansigo, Kola Barore. Tauta Strength, Chris Tingale, Tachakawar Husigo, Polo Kanayabi, Wanda Gale, Suari Yanchi Laraja, Achiniriga, Matencho Name Pila Gewari. Eri nama lo Dr. Strange le, Eri kebaga tu ye jauh pagu syabu tu asong pia lai bari. Dilone tu duha tua lai ni be, di kebaga ga alo, ti ji pia song bi, Dr. Strange tiaw reda atasin ni dia jang ti dua ke bari. Eri kebaga Dr. Strange hale, daku saugu atong jubi tu ma naso suari sini ke rawa. Eri nama lo turun niya ati ji taikai jawari. Dilone acen doja pien tan taikai pide nama lo Dr. Strange le naso strange gu anaya ke rawa. Eri nama lo tu le daku saugu atong jubi Ark 616 ka tu myong na thare Dr. Strange si gu satwe barore. Eri nama lo tu le taumogu lai tuabu lo ni roma be anaya suari chuga tu gu satin taikai bari. Pabilo le suro Ark 616 ka Dr. Strange a tebi tuabi malu wa.
ဒီယာတွေကဒီဘက်ကသူကိုတပ်ဖို့ကြိုးစားတော့မှာပဲခရစ်စတင်ကတီယာတွေကိုရှင်းဆိုင်နိုင်မှာပါလို့အားပေးလိုက်ပါတယ်။အဲဒီနောက်မှာတော့သူလည်းအနေအယောင်ဆွားရဲ့အကုန်လုံးကိုဆုပ်ယူလိုက်ပြီးဝါနာစီကိုရောက်သွားခဲ့ပါတယ်။အမေရိကဟာလည်းတတိယလာပြီးဝါနာစီကိုရှင်းဆိုင်မှုအတွက်ဆုံးဖြတ်လိုက်ပါတယ်။ တူမာလေတခြားကဘာဝင်ပေါက်ကိုဖွင့်ပြီးအခြားကဘာကဝါနာစီကိုရောက်သွားခဲ့တာပေါ့တခြားကဘာကဝါနာဟာတော့တူမာရဲ့ကလေးတွေနဲ့ပြပြရွှေရွှေနေထိုင်နေတာဖြစ်ပြီးတူမာကိုတွေးတဲ့အချိန်မှာတော့ကလေးတွေအားလုံးလဲကြောက်လန့်ပြီးထွက်ပြေးပါတယ်တူမာကတခြားကဘာကဝါနာကိုတိုက်ခိုက်လိုက်ပြီးကလေးတွေကိုသူတို့ရဲ့အမေဖြစ်ကြောင်းပြောပြခဲ့ပြီးမဲ့ကလေးတွေကတော့တူမာကိုကြောက်လန့်နေခဲ့ပါတယ်နောက်ဆုံးမှာတော
ဒီစီဇန်လေးကိုတော့ဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ။